အားလုံးပဲမင်္ဂလာပါရှင် Infinity English Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှလည်းစကားပြောလေးတွေကိုရှင်းပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်အဆုံးထိတူတူလိုက်ပြီးတော့လေ့လာကြည့်လိုက်ရအောင်နော်ပထမဆုံးတစ်ခုက thanks a lot ကျေးဇူးတင်ပါတယ်ကို thanks လို့လည်းပြောလို့ရလို့ thank you လို့လည်းပြောလို့ရတယ်ဒီမှာကတော့ thanks ပဲသုံးတာရယ်နော် thanks ကျေးဇူးတင်ပါတယ် a lot ဆိုတာအများကြီး a lot of many ဆိုပတ်စံနေအများကြီးဒီလိုမျိုးဆိုတော့ a lot ဆိုတာအများကြီးဆိုတဲ့အဓိပ္ပာယ်ရပါတယ် thanks a lot ဆိုရင်ကျေးဇူးအများကြီးတင်ပါတယ် thanks a lot မပြင်းစမ်းပါနဲ့ပြင်းတာကို lazy လို့ခေါ်ပါတယ် lazy ဆိုတာပြင်းတယ်လို့အဓိပ္ပာယ်ရပါတယ်အဲ့တော့မပြင်းပါနဲ့ဆိုရင်အငင်းသဘောလေးနဲ့ဆက်ပေးလိုက်တယ် don't ဆိုတဲ့အငင်းသဘောလေးနဲ့ဆက်ပေးလိုက်တယ် don't be lazy မပြင်းစမ်းပါနဲ့နောက်တစ်ခု shall we go ဆိုတာသွားတာကိုပြောတာပါwe ကျွန်တော်တို့ငါတို့ဆို share ဆိုရဲshare ဆိုတာကဒီတင်တာပေါ့နော်ငါတို့သွားတင်ပြီလားငါတို့သွားကြတော့မလား share ကဝယ်နဲ့တခါလေးကြရင်အဓိပ္ပာယ်တူတူပါပဲအဲ့တော့လှုပ်လိမ့်မလားလို့ပြောတာပါဆိုတော့ share we go ဆိုရင်ငါတို့သွားကြမလားဒီလိုအဓိပ္ပာယ်ရပါတယ် share we go ငါတို့သွားကြမလားတခြားအစားထိုးမယ်ဆိုရင်လည်း shall we eat ငါတို့စားကြတော့မလား shall we sleep ငါတို့အိပ်ကြတော့မလားဒီလိုမျိုးပေါ့ which one ဘယ်တစ်ခုလဲဆိုတော့which one ဒါကပြောပူပါတယ် which ဆိုရဲ wh question လေးကနှစ်ခုဒါမှမဟုတ်ရင်နှစ်ခုထပ်ပို့တဲ့အများကြီးတွေကမှတစ်ခုတည်းကိုရွေးထုတ်တဲ့အခါမှာသုံးတယ် which one ဘယ်တစ်ခုလဲ which one is yours which one is your bed မင်းရဲ့အိတ်ကဒီအများကြီးတွေကဘယ်တစ်ခုလဲဒါမှမဟုတ်ဒီနှစ်ခုတည်းကမင်းရဲ့အိတ်ကဘယ်တစ်ခုလဲလို့မေးလိုက်တာ ਨੇ တူတူပါပဲ which one is yours which one ဒါတူတူပဲနော်ဘယ်တစ်ခုလဲလို့မေးတာပါနောက်တစ်ခုက 10 lovedဘယ်ဘက်ကွေပါ10ဆိုတာလှဲ့တာဒီကိုယ့်ရဲ့ဒီရှိနေတဲ့ပုံမှန်အနေထားကနေပြီးတော့တစ်ဖက်ဖက်ကိုလှဲ့လိုက်တာသွားလိုက်တာရွှေ့လိုက်တာကို10လို့ခေါ်ပါတယ်အဲ့တော့10 left ဆိုတာကတော့ဘယ်ဘက်ကိုပြောတာပါအဲ့တော့ဘယ်ဘက်ကိုကွေပါဘယ်ဘက်လှဲ့လိုက်ပါဘယ်ဘက်သွားလိုက်ပါလို့ပြောတာပါ10 left ဘယ်ဘက်ကွေပါဟုတ်ပြီနောက်တစ်ခုက my 10ဆိုတာဒီမှာကျတော့ဒီကွေတာလှဲ့တာမဟုတ်တော့ဘဲနဲ့ငါအလှဲ့ဆိုတဲ့သဘောကိုရောက်သွားပါတယ် my 10 your 10ဆိုရင်မင်းအလှဲ့ her 10ဆိုရင်သူမအလှဲ့ဒီလိုမျိုးပေါ့10ကအလှဲ့ဆိုတဲ့အဓိပ္ပာယ်ကိုတက်ရောက်ပါတယ်ဆိုတော့ my 10ဒီမှာကျတော့ my 10ငါအလှဲ့ရောက်ပြီ not noun အခုမဟုတ်သေးဘူး noun ဆိုတာအခုလက်ရှိအခုကိုပြောတာပါအဲ့တော့ not ဆိုတဲ့အငင်းသဘောလေးနဲ့ပြောတော့အခုမဟုတ်သေးဘူး not noun အခုမဟုတ်သေးဘူးနောက်တစ်ခုက for what for ဆိုတာအတွက်ကိုပြောတာပါwhat ဆိုတာကတော့ဘာလဲလို့အဓိပ္ပာယ်ရပါတယ်ဘာဆိုတဲ့အဓိပ္ပာယ်ကိုရပါတယ်ဆိုတော့ for what ဆိုရင်ဘာအတွက်လဲလို့မေးတာပါဘာအတွက်လဲ for what to whom ဆိုတာကတော့ဒီလူနဲ့ပတ်သက်ပြီးသုံးတဲ့ wh question လေးပါဆိုတော့ to whom ဆိုရင်ဘသူကိုလဲဘသူစီကိုလဲ to ဆိုတာစီတို့လို့အဓိပ္ပာယ်ရပါတယ် to ရန်ကုန်ကိုသွားမယ်ရန်ကုန်စီတို့ဒီလိုမျိုး to ရန်ကုန်ဒီမှာဆိုလေ to whom ဆိုရင်လူတစ်ယောက်အတွက် whom ကိုသုံးတာဖြစ်တဲ့အတွက်ကြောင့် to whom ဘသူစီကိုလဲဘသူကိုလဲဒီလိုမျိုးမေးတာပါ to whom ဘသူကိုလဲ with whomဒီမှာကျတော့ whom ကတူတူပဲလူနဲ့ပတ်သက်တာမေးတာ with ဆိုတာအတူလို့ပြောအဓိပ္ပာယ်ရပါတယ်အတူနှင့်အတူလို့အဓိပ္ပာယ်ရပါတယ်အဲ့တော့ဘသူနဲ့အတူတူလဲဘသူနဲ့လဲဘသူနဲ့အတူသွားတာလဲဒီလိုသဘောမျိုး with whom ဆိုရင်ဘသူနဲ့လဲဘသူနဲ့တူတူရှိနေတာလဲဘသူနဲ့တူတူသွားနေတာလဲဒီလိုသဘောမျိုးအနေနဲ့မေးတာပါ with whom ဘသူနဲ့လဲjust go သွားမှာသာသွားစမ်းမှာ just ဆိုတာတစ်ခုခုကိုလုံမှာသာလုံစမ်းမှာလို့အဓိပ္ပာယ်ရပါတယ် just eat စားမှာသာစားစမ်းမှာ just sleep အိမ်မှာသာအိပ်စမ်းမှာအဲ့လိုသဘောရပါတယ်ပေါ့ဆိုတော့ဒီမှာ go ဆိုတာသွားတယ်လို့အဓိပ္ပာယ်ရတဲ့အတွက်ကြောင့် just go ဆိုတာသွားမှာသာသွားစမ်းမှာနောက်တစ်ခု for whom for ဆိုတာအတွက်တယောက်ယောက်အတွက်တစ်ခုခုအတွက်ကို for လို့သုံးပါတယ်ဒီမှာကျတော့ whom ဆိုတဲ့လူနဲ့ပတ်သက်တဲ့ wh question လေးကိုထည့်ထားပေးတဲ့အတွက်ကြောင့်ဘသူအတွက်လဲလို့အဓိပ္ပာယ်ရပါတယ် for whom ဘသူလဲ go straight တက်သွားပါ go ဆိုတာသွားတာကိုပြောတာပါ straight ဆိုတာတော့ဖြောက်ဖြောက်မက်မက်တက်တန်ကို straight လို့ခေါ်ပါတယ် go straight တက်သွားပါဖြောက်ဖြောက်မက်မက်သွားပါလို့ဒီလိုပြောလိုက်တာပါနောက်တစ်ခုကthanks million ခုနပြောခဲ့ပါတယ်ကျေးဇူးတင်တာကို thanks လို့လည်းပြောလို့ရတယ်လို့ thank you လို့လည်းပြောလို့ရပါတယ်ဒီမှာတော့ thanks လို့သုံးထားတယ်ပေါ့နော် million ဆိုတာကတော့အရေးအတွက်ပမာဏအများကြီးဆိုပြီးတော့ခိုင်းနိုင်လိုက်တာပေါ့ million ဆိုတဲ့ပမာဏနဲ့ဆိုတော့ thanks million
ကျေးဇူးအများကြီးတင်ပါတယ်လို့ပြောတာပါဒီလောက်ပမာဏတွေအများကြီးနဲ့ရှင်ပြောထားတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်လို့အဓိပ္ပာယ်ရပါတယ် thanks million not bad bad ဆိုတာဆိုတာစိုးသွမ်းတာကိုပြောတာပါအဲ့တော့ not ဆိုတဲ့အငင်းသဘောလေးနဲ့ပေါင်းလိုက်တော့မစိုးပါဘူး not bad မစိုးပါဘူး not bad as you like မင်းသဘောပဲ as you likeမင်းကြိုက်တာ you ဆိုတာသင်မင်းလို့ပြောမယ် like ဆိုတာကြိုက်နေတာမင်းကြိုက်တယ်လို့ပဲ as ဆိုတာတလို့လို့အဓိပ္ပာယ်ရပါတယ်ဆိုတော့ as you like မင်းကြိုက်တယ်လို့ပဲမင်းသဘောပဲမင်းကြိုက်တာငါလည်းကြိုက်တယ်မင်းသဘောပဲမင်းမရင်ကြိုက်တာလို့ဒီလိုသဘော as you like မင်းသဘောပဲဒီလိုဆိုတော့ as I like ဆိုရင်ငါသဘောပဲလေ as I like ငါကြိုက်တယ်လို့ပဲလုပ်မှာ as I like ဒီလိုမျိုးနောက်တစ်ခုက let we say ဆိုကြပါစို့ဒါကတော့ဒီတိုင်းလေးပဲမှတ်ထားပေးပါနော် let we say ဆိုကြပါစို့တွားပြီးခွဲပြန်လိုက်ရင်အဓိပ္ပာယ်တွေမှားကုန်မှာဆိုလို့ပါ don't be late နောက်မကြာနဲ့ don't ဆိုတာအငြင်းသဘောလေးနော် be late ဆိုတာနောက်ကြာတာ late ဆိုတာနောက်ကြာတာပါဆိုတော့ don't be late ဆိုရင်နောက်မကြာနဲ့ don't be late don't be shy ဆိုရင် shy ဆိုတာကရှက်တာပါဆိုတော့ don't be shy ဆိုရင်အငြင်းသဘောလေးနဲ့ပေါင်းလိုက်တော့မရှက်ပါနဲ့လို့အဓိပ္ပာယ်ရပါတယ် don't be shy time to go time အချိန် to ဘာလို့ဖို့လဲ to go သွားဖို့အဲ့တော့ time to go ဆိုရင်သွားဖို့အချိန်ကြာပြီလို့ပြောလိုက်တဲ့သဘောပါ time to go စားဖို့အချိန်ကြာပြီ time to eat အိပ်ဖို့အချိန်ကြာပြီ time to sleep ဒီလိုမျိုးပါအောက်မှာလည်းပြောပေးထားရနော်စားဖို့အချိန်ကြာပြီဆိုရင် time to eat don't leave me leave ဆိုတာထားခဲ့တာထွက်သွားတာကို leave လို့ခေါ်ပါတယ် me ငါကိုဆိုတော့ leave me ဆိုတာငါ့ကိုထားခဲ့ပါရှေ့မှာ don't ဆိုတဲ့အငြင်းသဘောလေးပါတော့ don't leave me ငါ့ကိုမထားခဲ့ပါနဲ့ call me back ငါ့ကိုဖုန်းပြန်ခေါ်ပေးပါ call ဆိုတာဖုန်းခေါ်တာအတွက်သုံးတာပါ call ဖုန်းခေါ်တာ me ငါ့ကို back ဆိုတာတခုခုကိုနောက်ပြန်လုပ်တာဆိုတော့ call me back ငါ့ကိုဖုန်းပြန်ခေါ်ပေးပါ call me back နဲ့တူတာပါရှိအောင်မလဲဆိုတော့ ring me back ငါ့ကိုဖုန်းပြန်ခေါ်ပေးပါတူတူပါပဲ call လို့သုံးလို့ရသလို ring လို့သုံးလို့ရပါတယ် ring me back ငါ့ကိုဖုန်းပြန်ခေါ်ပေးပါ take a look ကြည့်ပါဦး take a look ဆိုတာအကြည့်တစ်ချက်ကိုပြောတာပါဆိုတော့ take a look တစ်ချက်လောက်ကြည့်လိုက်ပါဦးကြည့်ပါဦးဒီလိုသဘောရပါတယ်အရင်တော့အသေးစိတ်ကြီးသွားမပြန်ပါနဲ့မှတ်ထားပေးပါ take a look ကြည့်ပါဦး let me go ငါသွားပါရစေ let ဆိုတာတစ်ခုခုကိုအခွင့်တောင်းတယ်လို့မျိုးလေးပါပဲ let me go let me ငါကိုသွားခွင့်ပြုပါ let me go ငါကိုသွားခွင့်ပြုပါငါသွားပါရစေ let me eat ငါကိုစားခွင့်ပြုပါငါစားပါရစေအောင်မော့ဥပမာဆိုရင်ဒီလိုအခြေအနေတစ်ခုမှလည်းသုံးတာရှိရပေါ့နော်ကိုကတစ်ခုခုကိုစားနေတယ်ဒါပေမဲ့တကယ်ချင်းတယောက်ကဘေးနားမှာစကားရေးအစမပြတ်တွေလာပြောရဲအဲ့ကကြရင်ကိုကဒေါသထွက်နေ let me eat ငါ့ကိုလည်းစားခွင့်ပြုပါအောင်နေစကားတွေကြီးပဲစွန့်များမနေနဲ့လူမျိုးလဲသုံးပါတယ်အဲ့တော့ငါဘာလို့ပရစေအောင်ဆိုတဲ့အဓိပ္ပာယ်လေးပေါ့လက်ကိုထည့်လိုက်ဆိုတော့ let me sleep ငါအိပ်ပရစေအောင်ဒီလိုမျိုးပါ you look tired မင်းကြည့်ရတာပင်ပန်းနေတဲ့ပုံပဲ you ဆိုတာသင်မင်းလို့အဓိပ္ပာယ်ရပါတယ် look ဆိုတာပုံပေါက်တာဒီလိုကြည့်လိုက်တာနဲ့ဘလို့ဖြစ်ပုံပေါက်တယ်လို့ဒီလိုမျိုးပေါ့ tired ဆိုတာပင်ပန်းတာအဲ့တော့ you look tired မင်းကြည့်ရတာပင်ပန်းနေတဲ့ပုံပဲပင်ပန်းနေတဲ့ပုံပေါက်တယ် you look sleepy မင်းကြည့်ရတာအိပ်ငိုက်နေတဲ့ပုံပေါက်တယ်ဒီလိုမျိုးပေါ့ don't worry မစိုးရိမ်ပါနဲ့ don't worry ဆိုတာစိုးရိမ်တာပူပန်တာစိတ်ပူတာကိုပြောတာပါ don't ဆိုတဲ့အငြင်းသဘောလေးနဲ့ပေါင်းလိုက်တော့ don't worry မစိုးရိမ်ပါနဲ့စိတ်မပူပါနဲ့နောက်တစ်ခုက tryဆိုတာစူးစမ်းကြည့်တာကိုပြောတာပါ is ဆိုတာတစ်ခုခုပေါ့ဒီရာလို့ပြောလိုက်တာဆိုတော့ try it စူးစမ်းကြည့်လိုက်ပါဒီရာကိုစူးစမ်းကြည့်လိုက်ပါဒီလိုသဘောပါ try it စူးစမ်းကြည့်ပါ not exactlyဆိုတာတရားရာခိုင်နှုန်းအတိအကျကိုပြောတာပါ not ဆိုတဲ့အငြင်းသဘောလေးနဲ့ပေါင်းလိုက်တော့ not exactly အတိအကျမရှိပါဘူးလို့ပြောတာပါမတိကျပါဘူး phone me back ငါ့ကိုဖုန်းပြန်ခေါ်ပေးပါဒါရှိမှပြောခဲ့ဘူးတယ် ring me back call me back နဲ့တူတူပါပဲဖုန်းလို့လည်းသုံးလို့ရပါတယ် phone me back ငါ့ကိုဖုန်းပြန်ခေါ်ပေးပါနောက်တစ်ခုက up to you မင်းသဘောပဲ up to you ဒါမှတ်ထားပေးပါနော်မင်းသဘောပဲဆိုတာလေးကို up to you နောက်တစ်ခုက come with me come ဆိုတာသွားတာလာတာကိုပြောတာပါ with အတူဘယ်သူနဲ့အတူလဲ me ငါနဲ့ come with me ငါနဲ့အတူလိုက်ခဲ့ပါငါနဲ့အတူသွားမယ်ဒီလိုမျိုးပြောတာပါ
behind you မင်းရဲ့နောက်မှာ behind ဆိုတာအနောက်မှာကိုပြောတာပါ you ဆိုတာသင်ရဲ့နောက်မှာ behind you နောက်တစ်ခုက face it ရင်ဆိုင်လိုက်ပါ face ဆိုတာတစ်ခုခုကိုမျက်နှာချင်းဆိုင်ထိတ်တိုက်တွေ့တာရင်ဆိုင်တာကိုပြောတာပါ face it ရင်ဆိုင်လိုက်ပါ go ahead ahead ဆိုတာတစ်ခုခုကိုဆက်လုပ်တာကိုပြောတာပါ go ahead တက်သွားပါဒီမှာကျတော့ go ဆိုတာကတော့သွားတာလို့အဓိပ္ပာယ်ရတဲ့အတွက်ကြောင့်တက်သွားပါဆက်သွားပါလို့ပြောတာပါ go ahead go to bed အဲ့ရဝင်တာ go ဆိုတာသွားတာ to စီတို့ဘယ်စီတို့လဲ bed ကတင်အဲ့ရစီတို့ဆိုတော့ go to bed အဲ့ရစီတို့သွားတယ်အဲ့ရဝင်တယ်လို့ပြောတာပါနောက်တစ်ခုက not so bad bad ဆိုတာစိုးသွမ်းတာစိုးတာအဲ့တော့ not so ဆိုတာတိတ်မဆိုးတာ not ဆိုတဲ့အငင်းသဘောလေးနဲ့ so ဆိုတဲ့တိတ်so ဆိုတာကတော့ဒီများတဲ့ပမာဏတစ်ခုကိုပြောတာပေါ့နော် thank you so much ဆိုရင်ကျေးဇူးအများကြီးတင်ပါတယ်ဒီလိုဆိုတော့ not ဆိုတဲ့အငင်းသဘောလေးနဲ့ပေါင်းလိုက်ရင် not so bad တိတ်မဆိုးပါဘူးဒီကမှာတကယ်လို့ not ဖြုတ်လိုက်မယ်ဆိုရင်တော့ so bad တိတ်ဆိုးတာပဲဒီလိုသဘောမျိုးရပါမယ်နော် I appreciate it ဆိုတာကတော့တယောက်ယောက်ကကိုယ့်အတွက်ကျေးဇူးတင်စရာကိစ္စတစ်ခုခုကိုလုပ်ပေးလိုက်တဲ့အခါမှာကိုယ့်အတွက်အရန်ကိုအရေးပါတန်မိုးရှိတဲ့တစ်ခုခုကိုကိုညီပေးလိုက်တဲ့အခါလုပ်ပေးလိုက်တဲ့အခါမှာကိုကသူ့ရဲ့ကျေးဇူးတရားကိုအတိမတ်ပြတာသူ့ကိုအတိမတ်ပြတာသူကိုညီပေးလိုက်တာကိုအတိမတ်ပြတာကျေးဇူးတင်တယ်ဆိုတဲ့အဓိပ္ပာယ်လေးနဲ့တူတာပေါ့နော်ဆိုတော့ I appreciate it ငါကျေးဇူးတင်ပါတယ်လို့အဓိပ္ပာယ်ရပါတယ် Is that so အဲ့ဒီလိုလား Is that so မှတ်ထားပြပါနော် Is that so အဲ့ဒီလိုလားလို့အဓိပ္ပာယ်ရပါတယ်နောက်တစ်ခုက don't be angry စိတ်မဆိုးနဲ့ angry ဆိုတာစိတ်ဆိုးတာကိုပြောတာပါ don't be angry ဆိုရင်စိတ်မဆိုးနဲ့ဒီလိုအဓိပ္ပာယ်ရပါတယ် don't ဆိုတဲ့အငင်းသဘောလေးနဲ့ပေါင်းလိုက်တော့စိတ်ဆိုးတာစိတ်မဆိုးနဲ့ဆိုပြီးအဓိပ္ပာယ်ပြောင်းသွားတယ်တကယ်တော့ angry ဆိုတာကစိတ်ဆိုးတာထက်ဒေါသထွက်တယ်ဆိုရင်ပုံမှန်ပဲပေါ့နော်ဒါပေမဲ့ဒီမှာလည်းစိတ်ဆိုးတယ်ဆိုတဲ့နေရာမှာလည်းသုံးလို့ရပါတယ်တကယ်ကစိတ်ဆိုးတဲ့ကိုနောက်တစ်မျိုးဘယ်လိုသုံးလို့ရသေးလဲဆိုရင် mind mind ဆိုတဲ့စကားလုံးနဲ့သုံးလို့ရပါတယ် don't mind me ငါ့ကိုစိတ်မဆိုးပါနဲ့ဒီလိုသဘောမျိုးရောက်ပါတယ် how about you မင်းကရော how about you ဆိုတာမင်းအကြောင်းမင်းရဲ့အကြောင်းဒါလူကိုမဟုတ်တဲ့ကိုရှေ့ကလူတယောက်ကိုပြန်မေးလိုက်တာမင်းရဲ့အကြောင်းအဲ့တော့မင်းအကြောင်းကဘယ်လိုနေမလဲရှင်မ how ဆိုတဲ့ဘလို့ဆိုတဲ့အဓိပ္ပာယ်လေးနဲ့မေးထားတဲ့အတွက်ကြောင့် how ဆိုတာဘလို့လို့အဓိပ္ပာယ်ရပါတယ်နော်ဘလို့ပဲပုံဆိုတော့ how about you မင်းအကြောင်းကရောဘလို့လဲမင်းရဲ့ကိစ္စတွေကရောမင်းရောဘလို့နေလဲဒီလိုသဘောပေါ့အဲ့တော့ how about you မင်းကရော speak louder ကျဲပြောပါ speak ဆိုတာစကားပြောတာ louder ဆိုတာကျဲတာအတန်ကျဲတာကိုပြောတာနော်ဆိုတော့ speak louder ဆိုတာအတန်ကျဲနဲ့ပြောပါလို့ပြောလိုက်တာပါကျဲပြောပါ speak louder နောက်တစ်ခု keep driving keep ဆိုတာတစ်ခုခုကိုဆက်လုပ်နေတာကို keep နဲ့သုံးလို့ရပါတယ် keep plus ing ဆိုရင်တစ်ခုခုကိုဆက်လုပ်တယ်လို့အဓိပ္ပာယ်ရပါတယ်ဒီမှာဆိုရင်တော့ keep driving ဆိုတာကားမောင်းတာဆိုတော့ဆက်မောင်းပါလို့အဓိပ္ပာယ်ရပါတယ် keep eating ဆက်ပြီးတော့စားပါ keep sleeping ဆက်အိပ်ပါ keep trying ဆက်ကြိုးစားပါဒီလိုအဓိပ္ပာယ်ရပါတယ် keep plus ing ဆိုရင်တစ်ခုခုကိုဆက်ပြီးတော့လုပ်ပါဆိုတဲ့အဓိပ္ပာယ်ရပါတယ် over here ဒီမှာပါ over hereဆိုတာဒီကိုနဲ့မလန်မကန်ကိုနဲ့နီးနီးလေးမှာရှိနေတာကို here လို့ခေါ်ပါတယ်ကိုရှေ့လေးနားတင်မှာရှိနေတာကို here လို့သုံးလို့ရပါတယ်ဒီမှာပါလို့ပြောတာပါ over here ဒီနားလေးမှာကိုနဲ့ဒီဝေးရလူတယောက်ကိုဒီကိုကဒီနားလေးမှာဆိုတာပြောချင်လဲ over here ငါဒီနားလေးမှာဒီလိုပြောလို့ရပါတယ် carry on talkingဆိုတာလဲဆက်လုပ်တာကိုအဓိပ္ပာယ်ရပါတယ် carry on ဆက်လုပ်လိုက်ပါဒီလိုအဓိပ္ပာယ်ရတယ်ဆိုတော့ carry on talking ဆိုတဲ့စကားပြောတာလေးပါနေတော့ဆက်ပြောပါလို့အဓိပ္ပာယ်ရပါတယ် carry on talking နောက်တစ်ခုက let me see let ဆိုတာကဒီလုပ်ပြရစီဆိုရဲအဓိပ္ပာယ်လေးကိုတက်ရောက်ပါတယ် me ငါကို see ကြည့်ခွင့်ပေးပါငါကိုကြည့်ခွင့်ပေးပါငါကြည့်ပြရစီဆိုရဲအဓိပ္ပာယ်လေးပါဆိုတော့ let me see ငါကြည့်ပြရစီနောက်တစ်ခုက let me guess ဆိုတာတစ်ခုခုကိုခန့်မှန်းတာကိုပြောတာပါ let me guess ငါမှန်းကြည့်အောင်မယ်ငါမှန်းကြည့်ပြရစီဒီလိုအဓိပ္ပာယ်ရပါတယ် think about it စဉ်းစားကြည့် think ဆိုတာတွေးတောကြည့်တာစဉ်းစားတာကိုပြောတာပါ about it အဲ့ဒီအကြောင်းအဲ့ဒီဟာကို think စဉ်းစားကြည့် think about it စဉ်းစားကြည့်အဲ့ဒါကိုစဉ်းစားကြည့်လိုက်ပါဦး think about it စဉ်းစားကြည့်ဒီလိုအဓိပ္ပာယ်ရပါတယ်နောက်တစ်ခုက I don't smoke
I ကျွန်တော်က don't ဆိုတာအငင်းသဘောမလုပ်ပါဘူးဘာမလုပ်တာလဲ smoke ဆေးလိပ်တောက်တာ smoke ဆိုတာဆေးလိပ်တောက်တာကိုပြောတာပါရိုးဆိုရင် noun အနေနဲ့ဆိုရင်တော့မီးခိုးငွေလို့အဓိပ္ပာယ်ရပါတယ် smoke ဆိုတော့ smoke ဆိုတာ I don't smoke ဆိုရင်ကျွန်တော်ဆေးလိပ်မတောက်ပါဘူး I smoke ဆိုရင်ကျွန်တော်ဆေးလိပ်တောက်ပါတယ်ဒါတုံလေးရပဲကွဲပြားသွားစေရပါ I don't smoke ကျွန်တော်ဆေးလိပ်မတောက်ပါဘူး I am here I am ကျွန်တော်က here ဒီမှာပါ I am here ကျွန်တော်ဒီမှာပါငါဒီမှာပါ Let's talk outside let ဆိုတာလောက်ကြစို့လို့ပြောတာပါ talk စကားပြောကြစို့ outside အပြင်ဘက်မှာအပြင်မှာစကားပြောကြစို့အပြင်မှာစကားပြောကြရအောင် Let's talk outside နောက်တစ်ခုက keep your promise keep your promise keep ဆိုတာတိန်းတာပါထိန်းသိမ်းတာပါလို့ပြောတာပါ your မင်းရဲ့ promise ဂတိမင်းရဲ့ဂတိကိုထိန်းသိမ်းတာပါမင်းဂတိတီးပါလို့ပြောလိုက်တာပါ keep your promise ဂတိတီးပါ Don't be noisy Don't be noisy noisy ဆိုတာဆူညံတာပါ Don't be ဆိုရယ် don't ဆိုရယ်အငင်းသဘောနဲ့ပေါင်းလိုက်တော့မဆူညံပါနဲ့လို့ပြောတာပါ Don't be noisy မဆူညံပါနဲ့ဆူညံတဲ့နေမလုပ်ပါနဲ့ I will be back I'll be back နော်ဒီမှာ apostrophe l လေးကကြတော့ will ဆိုတာလေးကိုအတူကောက် short form လေးနဲ့ရေးထားပါ I will be back ငါပြန်လာခဲ့မယ် I will ငါလှုပ်လိုက်မယ်ဘာလှုပ်လိုက်မှာလဲ be back back ဆိုတာပြန်လာတာတခုခုကိုနောက်ပြန်လောက်တာကို back လို့ပြောလို့ရပါတယ်ဆိုတော့ I'll be back ဆိုရင်ငါပြန်လာခဲ့မယ်ဆိုတဲ့အဓိပ္ပာယ်ပါဒါမှတ်ထားပေးပါနော် I'll be back ငါပြန်လာခဲ့မယ်နောက်တစ်ခုက listen to me listen ဆိုတာနားထောင်တာပါ to me ငါပြောတာနားထောင်စမ်းပါ listen to me ဒီလိုအဓိပ္ပာယ်ရပါတယ်ငါပြောတာနားထောင်ပါ listen to me နောက်တစ်ခု have a look ဒီမှာရှေ့မှာတစ်ခုပြောခဲ့ဘူးရယ်နော် take a look ကြည့်ပါဦး take a look ဒီမှာ take a look နေရာမှာ take နေရာမှာ have လေးကိုလည်းအစားထိုးပြီးသုံးလို့ရပါတယ် have a look ကြည့်လိုက်ပါဦးကြည့်ပါဦး